အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါရစေ။အခုနှစ်သစ်အချိန်ကာလကိုကျွန်တော်တို့စတင်ပြီးတော့ချဉ်ကပ်နေကြပြီ။အဲ့တော့ဒီတစ်ပတ်နှုတ်ကပတ်တော်သည်သင်အသက်တာမှာတစ်နှစ်တာလုံးအတွက်ဘယ်လိုပုံစံနဲ့အသက်ရှင်မလဲဆိုတဲ့အရာကိုပြင်ဆင်ပေးတဲ့နှုတ်ကပတ်တော်လည်းဖြစ်ပါရစေ။ဒီတစ်ပတ်တာအတွက်လည်းကျွန်တော်တို့ခံယူနေတဲ့လေ့လာနေတဲ့နှုတ်ကပတ်တော်ကတော့ပိုရှန်စွာပေးတော်ဖျားဆိုတဲ့ခေါင်းစဉ်အောင်မှာလေ့လာနေကြတာဖြစ်ပါရစေ။အဲ့တော့တတိယနေ့ရက်အတွက်ပြင်ဆင်ထားတဲ့နှုတ်ကပတ်တော်ကောင်းစဉ်ကတော့အလိုတော်ဒီဟူသောဂတိတော်ကျွန်တော်တို့ယုံကြည်သူများကဘုရားသခင်ရဲ့အလိုတော်ဆိုတဲ့အရာကိုအမြဲတမ်းသုံးနှုံးလေးရှိတယ်ပြောလေးရှိတယ်เนาะဘုရားရှင်အလိုတော်ကဘာလဲဘုရားရှင်ရဲ့အလိုတော်အတိုင်းပါပဲเนาะကိုရောအလိုတော်နောက်ကိုပဲလိုက်ချင်ပါတယ်ဆိုတဲ့အရာမျိုးတွေရှိကြတယ်အဲ့တော့ဘုရားရှင်အလိုတော်ကိုကျွန်တော်တို့ဘယ်လိုပုံစံနဲ့သိနိုင်မလဲเนาะဒီမေခွန်းလေးရှိပါတယ်အဲ့တော့ဒီနေ့လေ့လာနေတဲ့နှုတ်ကပတ်တော်အပြင်နားလည်ရတဲ့အရာတစ်ခုကတော့ဘုရားသခင်ပေးခဲ့တဲ့ဂတိတော်တိုင်းဟာသူ့ရဲ့အလိုဆန္ဒတွေဖြစ်ပါတယ်။ဘုရားသခင်ကျွန်တော်တို့ကိုချစ်တယ်။သင်အတ္တကိုကြမ်းမာတော်သူ၊ကောင်းစားတော်သူ၊အောင်မြင်တော်သူစသဖြင့်ပေါ့နော်။သင်အတ္တကိုဘုရားရှင်အသုံးပြုခြင်းနဲ့သင်အတ္တကိုဘုရားရှင်တန်ဖိုးထားတယ်၊သင်ကိုချစ်တယ်။အဲ့တော့ဖခင်ကောင်းသောဖခင်တယောက်အနေနဲ့သူ့ရဲ့သားသမီးကိုချစ်တဲ့အခါမှာဒီသားသမီးအတွက်သူ့ဘက်ကနေပြီးတော့ပေးခြင်းတဲ့အရာတွေဖြစ်စေခြင်းနဲ့ဆန္ဒတွေရှိလာတယ်ဆိုတော့ဒီအရာကိုသိဖို့ရင်လို့ငါဘုရားသခင်ဒီဘာနဲ့ပြင်ဆင်လဲဆိုတော့ဂတိတော်တွေထဲမှာတစ်ခါတည်းထည့်ပေးလိုက်တာဖြစ်ပါတယ်။ဒါကြောင့်မလို့ဘုရားရဲ့ဂတိတော်တွေကိုကျွန်တော်တို့လေ့လာလိုက်ပြီဆိုရင်ဘာနဲ့တွဲနေလဲဆိုတော့ဘုရားသခင်ဖြစ်စေခြင်းနဲ့အခြေအနေတစ်ခုနဲ့အမြဲတွဲနေတယ်ဆိုတာကိုကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်။အဲ့တော့ဥပမာအနေနဲ့ရှင်းအောင်ပြောရမယ်ဆိုရင်ကယ်တင်ခြင်းယေရှုဘုရားရဲ့ကယ်တင်ခြင်းဆိုတဲ့အရာဟာဘုရားရဲ့ချစ်ခြင်းမေတ္တာကိုပေါ်ပြတော့အကြီးမားဆုံးသောနမိတ်လက္ခဏာဖြစ်ပါတယ်။နော်အင်ဗဒမဘုံတကောအာနုဘော်တော်နဲ့ပြေဝတော်ကောင်းကင်ဘုံစီစိန်နဲ့စိုးစံတော်မူသောဘုရားသည်လူစားတိခံပြီးတော့သူ့ကိုပုံကန်နေတဲ့သူ့ကိုနားမလည်နိုင်တဲ့သူ့ကိုညှင်းဆန်နေတဲ့အပြစ်သားတွေအားလုံးအတွက်သူ့ရဲ့အသက်ကိုပေးပြီးတော့ကယ်တယ်ဆိုတဲ့အရာလောက်ကြီးမားတဲ့နမိတ်လက္ခဏာကမ္ဘာပေါ်မှာမရှိပါဘူးဒီလောက်ထိချစ်ချင်းမေတ္တာကကြီးမားတယ်ထို့ချစ်ချင်းမေတ္တာသည်အားလုံးအတွက်ဖြစ်တယ်နော်လူဆိုးတွေအားလုံးအတွက်လည်းပါတယ်သင်မကြိုက်သင်မနှစ်သက်သင်မုန်းမာတယ်ဆိုတဲ့ယန္တူတွေအတွက်လည်းပါပြီးသားဖြစ်တယ်အားလုံးကိုချစ်ပါတယ်ဆိုတော့ဒီမေတ္တာကိုအင်္ဂလိပ်စကားလုံးမှာဆိုရင် unconditional လို့သုံးတယ်နော်အခြေအနေနဲ့မဆိုင်ဘူးအပြစ်နဲ့မဆိုင်ဘူးဘလို့အပြစ်မျိုးစားပဲဖြစ်ဖြစ်ဘလောက်ထိကြီးတဲ့အပြစ်ပဲဖြစ်ဖြစ်ဘယ်လူမျိုးပဲဖြစ်ဖြစ်ဘုရားသခင်ချစ်ခြင်းမေတ္တာကအားလုံးအတွက်ဖြစ်တယ်သို့တော်လည်းပဲထိုကယ်တင်ခြင်းဆိုတဲ့အရာကိုလူစုံတယောက်တော်သူကလက်ခံရရှိဖို့ဆိုရင်လူဘက်ကနေပြီးတော့နော်ထိုသူဘက်ကနေပြီးတော့လိုက်နာရမယ့်အရာတချို့တော့ရှိပါတယ်ဥမာကယ်တင်ခြင်းအတွက်ဆိုရင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပါရှင်နဲ့အရှင်သခင်ဖြစ်စိတ်နှလုံးထဲကယုံကြည်ပြီးတော့နှုတ်ရှာဘက်ကဝန်ခံပြီးတော့သူယေရှုနောက်ကိုသက်ဆုံးထိတိုင်းလိုက်ဖို့ဆိုတဲ့ဆုံးဖြတ်ချက်ဟာဒါလူဘက်ကဆုံးဖြတ်ရတာဖြစ်တယ်ဆိုတော့ဘုရားရှင်ကချစ်ခြင်းမေတ္တာအပြင်ကယ်တင်ခြင်းအမှုကိုပြုခဲ့ပေးတဲ့အားလုံးအတွက်ဖြစ်တယ် unconditional သို့တော်လည်းပဲထိုကယ်တင်ခြင်းနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာထာဝရတဲ့အားလုံးကိုရဖို့ရန်အတွက်ကကြတော့နော်ဒါကဂတိတော်နဲ့ဆိုင်သွားပြီအဲ့တော့ယုံကြည်ရင်ဒီဂတိတော်နဲ့သက်ဆိုင်တယ်ယုံကြည်ရင်ဒါတွေရမယ်เนาะဒါဘုရားဂတိပေးထားပြီးသားအားလုံးအတွက်သို့တော်လည်းပဲလူဘက်ကနေပြီးတော့ယုံကြည်မယ်ဝန်ခံမယ်ဆိုတဲ့အချိန်ကြာမှထိုပြုတ်ခဲ့တော်မူသည်ထိုသူနဲ့သက်ဆိုင်လာတာဖြစ်ပါတယ်ဒါကြောင့်မလို့ဂတိတော်တွေဟာเนาะ conditional ဆိုတဲ့အရာလေးနဲ့အမြဲတမ်းတွဲနေတယ်เนาะဘုရားသခင်တောင်းဆိုတဲ့အရာလေးတခုအမြဲတမ်းရှိတယ်ဆိုတော့ကျွန်တော်နားလေရတယ်ဆိုတော့ဘုရားကတောင်းဆိုလာပြီဆိုရင်အဲ့ဒါဒီဘုရားသခင်ရဲ့တအသက်တာထဲမှာဖြစ်စေခြင်းနဲ့သူ့ရဲ့အလိုဖြစ်ပါတယ်အလိုဆန္ဒဖြစ်ပါတယ်ဒါကြောင့်ငါဘုရားရဲ့အလိုဆန္ဒကိုဘယ်လိုပုံစံနဲ့သိနိုင်မလဲဘုရားအလိုတော်ကိုငါဘယ်လိုပိုင်းခြားသိနိုင်မလဲလို့သင်စဉ်းစားရဲဆိုရင်နှုတ်ကပတ်တော်ထဲမှာဘုရားရှင်ပေးခဲ့ပြီးသားဖြစ်တဲ့ဂတိတော်တွေကိုလေ့လာပါကျွန်တော်တို့ဒါကျမ်းစာလေ့လာတဲ့သူတွေကနှုတ်ကပတ်ကျမ်းစာထဲမှာဂတိတော်ပေါင်းစုစုပေါင်း 9,000 ကျော်ရှိတယ်လို့သူတို့ဒီလိုပဲမှတ်တမ်းတင်ကြပါတယ်အဲ့တော့အဲ့လိုမျိုးဂတိတော်တွေကိုကျွန်တော်တို့လေ့လာရင်းနဲ့ဩဒါကတော့ဘုရားသခင်ဖြစ်စေခြင်းတဲ့အရာပါလားဒါကတော့ဘုရားသခင်ဆုတောင်းစေခြင်းတဲ့အရာပါလားဆိုတော့ကျွန်တော်တို့သဘောပေါက်လာမှာဖြစ်ပါတယ်အဲ့တော့ကျမ်းစာကြည့်တဲ့အခါမှာအလိုတော်နဲ့ညီတော်ဆုတောင်းခြင်းဆိုတဲ့အရာလည်းရှိပါတယ်ကျမ်းစာလေးကျွန်တော်ဖတ်ချင်တယ်တေယောခန်းကြီး9 14ကနေ15မှာငါတို့သည်ဘုရားသခင်အထံတော်၌ရဲရင်ခြင်းအကြောင်းဟူမူကားငါတို့သည်အလိုတော်နဲ့အညီတစုံတစ်ခုသောဆုကိုတောင်းလျင်ဘုရားသခင်သည်နားထောင်တော်မူ၏ဆုတောင်းသမျှသောစကားတို့ကိုနားထောင်တော်မူသည်ကိုငါတို့သိလျင်အထံတော်၌တောင်းသောဆုတို့ကိုရမည်ဟုပြရကြ၏ဘုရားသခင်ကဂတိတည်တဲ့ဘုရားဖြစ်ပါတယ်เนาะသူဂတိပေးတဲ့အတိုင်းသူကဂတိတည်တဲ့ဘုရားဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ဒီထိုဂတိတော်နဲ့ရှင်တွဲနေသောဘုရားရဲ့အလိုဆန္ဒတွေအတိုင်း
ဆူတောင်းတက်လာပြီဆိုရင်ကျွန်တော်တို့ဆူတောင်းတဲ့အရာကလည်းရမယ်ဆိုတော့လေကောင်းကောင်းသိမှတ်တယ်။ဒါကြောင့်မို့ညီကောင်မောင်တို့ဖះရှင်အလိုတော်နဲ့ညီတော်ဆူတောင်းခြင်းကိုသင်ဆူတောင်းဖို့ရန်ပြင်ဆင်နေပါသလား။ဖះသခင်ဂတိတော်တွေကိုလေ့လာပါ။ဒါကြောင့်ဆိုအဲ့ဂတိတော်တွေထဲမှာဖះရှင်အလိုဆန္ဒကတခါတည်းတွဲပြီးတော့ပါနေလို့ဖြစ်ပါတယ်။အဲ့တော့အဲ့ဒါနဲ့ပတ်သက်တဲ့အဖြစ်ပြက်လေးတစ်ခုကလည်းထွတ်မြောက်အကြံခန်းကြီး15:26မှာရေးထားပါတယ်။ဣသရေလလူမျိုးတွေကိုဘုရားရှင်အဲဂုတုလူတွေကကယ်နှုတ်ပြီးတဲ့အခါမှာပေးတဲ့ဂတိစကားလည်းဖြစ်ပါတယ်။သင်တို့သည်သင်တို့၏ဘုရားသခင်ထာဝရဘုရား၏စကားကိုစိတ်စိတ်နားထောင်၍နှစ်သက်တော်မူသောအကျင့်ကိုကျင့်လင်၎င်းပညာတရားတော်အလိုသို့လိုက်၍စီရင်တော်မူချက်တို့ကိုစောင့်ရှောက်လင်၎င်းငါသည်အေဂုတုလူတို့၌ဆွဲစေသောယောဂတစ်စုံတစ်ခုကိုမျှသင်တို့၌မဆွဲစေငါသည်သင်တို့၏ယောဂကိုငြိမ့်စေသောထာဝရဘုရားဖြစ်သည်ဟုမိန့်တော်မူ၏သင်ရဲ့ယောဂကိုငြိမ့်သည်ဖြစ်စေမငြိမ့်သည်ဖြစ်စေဘုရားသခင်သည်အနာယောဂကိုငြိမ့်စေသောဘုရားဖြစ်တယ်ကျမ်းမာခြင်းအရှင်ဖြစ်တယ်ဒါကဘာမှကြောင်းလဲတော့မှာမဟုတ်ဘူးသို့တော်လည်းပဲထိုကျမ်းမာခြင်းအရှင်ထိုကျမ်းမာခြင်းအရှင်ရဲ့နော်အနာယောဂငြိမ့်စေခြင်းဆိုတကိုးတော်ကိုလက်ခံရရှိဖို့ရန်အတွက်ကတော့ဘုရားသခင်ဘက်ကတောင်းဆိုတဲ့အရာဣသရေလလူမျိုးတွေစီမှာရှိပါတယ်။အဲ့ဒါကတော့သူ့ရဲ့စကားကိုစစ်စစ်နားထောင်ပြီးတော့သူ့ကိုရှာဖွေပြီးတော့ဘုရားရှင်နီးလန်းနေတဲ့အတိုင်းတန်ရှင်တော်သက်တာဖြောင်းမတ်တော်သက်တာတွေမှာရှောင်းလန်းနေမယ်ဆိုရင်တော့တဲ့အခြားသူတွေယောဂဆွဲပေမဲ့လေသက်တတာတွေမှာထိုယောဂဆွဲရတဲ့အခွင့်မရှိဘူး။ယောဂပျောက်ကင်းရတဲ့အခွင့်ကိုလည်းငါပေးမယ်။ငါဟာအနာယောဂကိုငြိမ့်စေသောထာဝရဘုရားဖြစ်တယ်လို့ဘုရားသခင်ကဂတိတော်နဲ့လိုက်နာရမယ့်အချက်နှစ်ခုကိုတွဲပေးထားရဲဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မလို့ဘုရားသခင်ရဲ့နော်နောက်တော်ကိုလိုက်တော်သူများကဘုရားသခင်နီးလန်းပါလဲသိဖို့လိုတယ်။ဒီနေ့အဖင်ပြောမှာဆိုဘုရားရှင်အလိုတော်ပါလဲသိဖို့လိုတယ်။အဲ့တော့ကျွန်တော်ဒီနေ့တစ်ခါတည်းပြန်ပြီးပြောချင်ပါတယ်။ဘုရားသခင်ရဲ့ဂတိတော်သည်ဘုရားသခင်ရဲ့အလိုဆန္ဒဖြစ်ပါတယ်။သူကကောင်းသောဖခင်ဖြစ်တော်နော်။သူကဂတိပေးထားတယ်ဆိုကြတဲ့ကသူကပေးခြင်းလို့ကောင်းစားစေခြင်းလို့ကျေးဇူးပြုခြင်းလို့ဒီနေ့အဖင်ပြောမှာဆိုကျေးဇူးပြုခြင်းလို့သူကဂတိပေးတယ်သို့တော်လည်းပဲဖခင်တရားနေနဲ့เนาะဒီဂတိတော်ကိုသူရဖို့ရန်အတွက်တစ်ဖက်မှာတောင်းဆိုတဲ့အရာတွေအားလုံးကသူ့ရဲ့ကောင်းကျိုးအတွက်ပဲဖြစ်ပါတယ်ကျွန်တော်နဲ့ကျွန်တော်သားရဲ့အဖြစ်အပျက်ထဲမှာဆိုရင်เนาะဒါဒီ example လေးကိုပြောပြခြင်းနဲ့ကျွန်တော်ကသူ့ကိုစံစာအစာအဆုံးဖတ်စေခြင်းနဲ့အဲ့တော့အချိန်တစ်ခုရောက်လာတော့သူ့အတွက်ဖုံးဝယ်ပေးဖို့ဖြစ်လာတယ်ဖုံးဝယ်ပေးမှသူ့ရဲ့ကြောင်းသင်ခန်းစာတွေစသဖြင့်ပေါ့เนาะသူ့ရဲ့ဆရာကြီးနဲ့ဆက်သွယ်တာတွေဆိုတော့ကျွန်တော်တို့လည်းသူဆက်သွဲတာတွေပို့အဆင်ပြေလာမယ့်အခြေအနေတခုဖြစ်တဲ့တော့ကြောင့်မလို့ဖုံးဝယ်ပေးဖို့ဖြစ်လာတယ်။ဒါပေမဲ့ဒီတိုင်းဝယ်မပေးလိုက်ချင်ဘူး။နော်ဝယ်ပေးလို့ရတယ်ဒါပေမဲ့ဝယ်မပေးလိုက်ချင်ဘူး။အဲ့တော့သူ့ကိုကျွန်တော်ဂတိပေးတယ်။ငါသားမယုံငါဖုံးဝယ်ပေးမယ်။ဒါပေမဲ့ကျန်းစာကိုအစားကနေအစုံတစ်ခေါက်တော့ရအောင်ဖတ်ပါ။နော်ဒီလိုပုံစံမျိုးတွေကျွန်တော်ပြောလိုက်တဲ့အခါမှာသူကကျန်းစာကိုအစားအစုံနော်ပြီးအောင်ဖတ်တယ်တော်တော်လေးမြန်ပါတယ်။၃ရက်လောက်နဲ့တခါလေးပြီးသွားတော့ကျွန်တော်လုံးဝမယုံနိုင်ဘူး။သူ့ကိုမေးတယ်။ကျွန်တော်မေးတော့နော်แทมไอ้ตะเก็บผัดล่ะไม่ผัดล่ะบ่ตีจนลงเมยเมโกนนี่กูอ่ะอกลงเปลี่ยนผีနိုင်တယ်အပိုပြီးတော့ကျင်ညက်အောင်ဆိုပြီးနောက်တစ်ခေါက်တခါထပ်ဖက်ခိုင်းတော့နောက်ထပ်၄ရက်လောက်နေတော့တခါပြန်ရောက်လာတယ်ဖတ်ပြီးသွားပြီဆိုတော့တပတ်တွင်မှာနှစ်ခေါက်လောက်ကျန်းစာကိုအစားအနေအဆုံးเนาะသူဖတ်တယ်ဆိုတဲ့အရာကိုကျွန်တော်ကောင်းကောင်းသိသွားတဲ့ခါကျတော့ကျွန်တော်ဂတိပေးထားတဲ့အတိုင်းပဲသူ့ကိုကျွန်တော်ဖုံးဝယ်ပေးလိုက်တယ်ဆိုတော့ကောင်းငင်ဖခင်ဟာသူ့ရဲ့သားသမီးတွေကိုเนาะကောင်းသောဖခင်တယောက်နေနဲ့သူ့ပေးထားတဲ့ဂတိကိုတီးဖို့ရန်လုံငါပြုတယ်ဖရားဖြစ်တယ်ဂတိမတည်ဘူးဆိုရင်ဒါလိန်ညာတဲ့ဖခင်ဖြစ်သွားပြီဖရားသခင်ဘယ်တော့မှမလိန်ပါဘူးအဲ့တော့ဖရားသခင်ဒီတင်ကိုကောင်းကြီးပေးခြင်းတယ်ဒါပေမဲ့သူတောင်းဆိုတဲ့အရာလေးတွေရှိတယ်ထို့အရာကိုသင်ဘက်ကနေပြီးတော့သဘောတူမယ်ဝန်ခံမယ်လိုက်ရှောက်မယ်ဆိုရင်တော့သင်အသက်တာထဲမှာအလိုတော်နဲ့ညီတော်အသက်တာအလိုတော်နဲ့ညီတော်ဆူတောင်းခြင်းအလိုတော်နဲ့ညီတော်အသက်ရှင်ခြင်းဖြစ်တော့ကြောင်းမလို့ဂတိတော်တွေကလည်းချက်ချင်းကိုသင်အသက်တာထဲမှာလိုအပ်တဲ့အချိန်မှာပြည့်စုံလာမယ်ဆိုတာကိုသိမှတ်စေချင်တယ်။နောက်ဆုံးကြံပိုက်လေးဖတ်ပြီးအဆုံးသတ်ချင်တယ်။ဟေပြဲခန်းကြီး30:36ဘုရားသခင်အလိုတော်ကိုစောင့်ပြီးမှဂတိတော်အတိုင်းအကျိုးကိုရမည်အကြောင်းသီးခံခြင်းစိတ်ရှိရမည်။ဂတိတော်အတိုင်းအကျိုးကိုရတယ်။ဘယ်အချိန်ပြီးမှလဲ။ဘုရားသခင်အလိုတော်ကိုစောင့်ပြီးမှဒါဟေပြဲ30:36ထဲမှာပါတဲ့အကြောင်းအရာဖြစ်ပါတယ်။နော်ဒါဓမ္မသစ်ထဲမှာလည်းဖြစ်တယ်။ယုံကြည်ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေပြောတဲ့အခါမှာဒီစံစာလေးကလည်းပါလာပါတယ်။အဲ့တော့တဲ့ကိုလည်းခွန်အားပေးခြင်းပါတယ်ဘုရားရှင်အလိုတော်ကိုဆောင်တော်အသက်တာဖြစ်ပေါ်ရင်လုံငါဘုရားရှင်ဂတိတော်တွေကိုလေ့လာပါဆွဲလန်းပါဂိုင်ဆွဲပါဘုရားကိုစိတ်ချပါဘုရားရှင်ကောင်းတော်ဖခင်ဖြစ်တယ်ခဏလောက်ဆုတောင်းရအောင်ဘုရားသခင်ကိုရောကိုယေရှုတင်နဲ့ကောင်းတော်ဖခင်ဒီဟုသောဘုရားကိုအကျွန်ုပ်တို့ယထားလို့ယေရှုတင်တို့ကောင်းတော်ဖခင်သည်ဂတိထားတဲ့အတိုင်းဂတိတည်သောဘုရားဖြစ်လို့ကိုရောရှင်ဘုရားယနေ့ကိုရောအလိုတော်နောက်တော့လိုက်နိုင်ပါမိကြောင်းအရောက်စီတိုင်းကိုယေရှုပြုပါကိုရောနှစ်တော်လမ်းဟာဘာလဲဆိုတာကိုအသက်တာထဲမှာရှာဖွေပြီးတော့
ကိုရောကိုမျောကြည့်လျက်ကိုရောရဲ့နီလန်းနေနောက်ကိုနေရစနိုင်တန်ရှင်သောအတ္တတာဖြောက်မှတ်သောအတ္တတာနဲ့လိုက်လျှောက်တတ်သောသူတွေဖြစ်ဖို့လည်းကိုရောယေရှုပြုပါယေရှုတော်ပေါင်းကိုချီးမွမ်းနေဒီနောက်ကဘတော်ကြားနာကြဖြင့်အရောက်စီရင်သည်အလိုတော်နဲ့ညီသောအတ္တတာအလိုတော်နဲ့ညီသောဆုတောင်းခြင်းကိုတောင်းတပါမိကြောင်းလည်းကိုရောယေရှုပြုလို့နာမတော်ကိုချီးမွမ်းကြပါတယ်တန်ရှင်တော်မူသောနာဇရက်မြတ်ယေရှုခရစ်နာမကိုအမိပြုလျက်ဆုတောင်းဆက်ကမ်းနိုင်ကြပါ၏ဖာဖေယားအာမင်နောက်ပြန်မှပြန်ဆုံကြရအောင်